ဒီငါတွေ့ခဲ့ဘူးရဲ့ဆိုပြီးတော့စန္ဒာကြီးမစောပါဘူး။ဒီရင်တွေ့ခဲ့ဘူးကအားလုံးပေးထားပါ။အစုံတစ်ခုတွေ့ဖို့လည်းမမျှော်ပါဘူး။သစ္စာပန်တည့်တဲ့ကိုတတိထား။ပေါ်ရပေါ်ရကိုတည့်တည့်တည်အောင်ကြိုးစားပါ။ အခုပဲရှူရှူတွေးလုံးဝမပါစေနဲ့။တွေးနဲ့မရှိပါဘူး။တွေးနဲ့ရှိပါဘူး။ဝိပဿနာမှာတွေးနဲ့ရှူလို့မရဘူး။တွေးမှသာရှူရမယ်။ တွေ့အောင်စောင့်ကြည့်ပါ။စိတ်ရှိပါ။စိတ်ရှိပါ။ဒီရင်တသက်ပဲလုပ်ပါ။မချဲမပေးပါနဲ့။တည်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 ကိုယူဆိုင်။
အလိုလုံးနေတာကိုတမာတိထူထောင်တယ်လို့ခေါ်ပါတယ
ရှိကန်တရှာလိုက်ရင်သူရဲ့ကြောင်းလေးပေါက်ပြန်နေတဲ့သဘောကိုသိဖို့သူတိုင်းတာလစင်းလို့ကြည့်ပြီးတင်မကတ်တာတီယောနာတီလေးလုပ်ပြီးတီလိုက်တာနဲ့ကြောင်းလေးနေတာပေါက်ပြန်နေတာမတည်ငြိမ်တော့တွေ့ပါလိမ့်တစ်ချက်တည်းတစ်ချက်သဘောပေါက်တည်တာနဲ့သဘောပေါက်တာနဲ့အတွဲလိုက်ဖြစ်အောင်ကြိုးစားတည်ပဲစတဲ့အမလုပ်ပါနဲ့အဲ့ဒါကအရှိကမထင်ရှားသေးရင်စတဲ့လောက်အရှိကထင်ရှားလာရင်ဒီသဘောထင်ရှားလာရင်တည်တာနဲ့သဘောပေါက်တာနဲ့တွဲပြီးပါတစ်ချက်တည်းတစ်ချက်သဘောပေါက်တစ်ချက်တည်းတစ်ချက်သဘောပေါက်တည်တယ်ပေါက်ပြန်တယ်တည်တယ်ပြောင်းတယ်တည်တယ်မြဲဘူးအဲ့လိုလုပ်ရပါသေးစတတ်ကြီးပဲတည်နေတယ်သဘောမပေါက်ဘူးဆိုရင်အဲ့ဒါကသမာဓိပဲဖြစ်ပါပညာမဖြစ်ပါဘူးသမารီပဲစတဲ့ဖြစ်နေရင်သမာဓိရဲ့ကောင်းကျိုးချမ်းသာတည်ရနိုင်ပြီထို့ပြင်သမာဓိရဲ့နောက်ဆက်တွဲစိုက်ပက်တည်းလည်းရလာတယ်အေပျော်သွားတာတွေးနေတာပုံရိပ်တွေပုံတရားတွေနမိတ်တွေထင်လာတာဖြစ်တတ်ပါတယ်အဲ့လိုစိုက်ပက်နေမှလာရင်ကမ္မဋ္ဌာန်းတွေ့သွားပါဒါကြောင့်မူတမာရီရလိုက်ရင်သဘောပေါက်အောင်စူးစမ
ဘောမှာဝိညာဉ်ပေါ်လာရင်ချက်ချင်းကြီးကမရှိပါစိတ်ကိုမြေအောင်ခဏဆောင်ပါအဲ့ဒီချိန်မှာလှုပ်ရှားနှစ်ခုရှိပါသူဘောသူ့ကြောင်းနဲ့သူပေါ်လာတဲ့ဝိညာဉ်တွေဖြစ်တယ်ဆိုတဲ့နေရာအဲ့ဒါဒီသူတိုင်းထားတဲ့သဘောစိတ်ကိုမြေအောင်ထားတဲ့သဘောသူမဟုတ်နားတယ်နားတဲ့သဘောပဲညောင်းတယ်ညောင်းတဲ့သဘောပဲသူစိတ်ထဲကစုပြီးပါနှစ်ခုလုံးလုပ်တယ်ရပါတယ်နော်ဒီစိတ်လေးနည်းနည်းလေးမြေပြီးဆိုတော့မှဝိညာဉ်ကိုတတိထားပါဆောင်ချစ်ပါဝိညာဉ်ရှိတဲ့ချိန်မှာစိတ်ထားအလုံးကြီးချစ်ပါသူ့ဘောကိုတည်ဖို့အတွက်ပဲရှိလာမယ်နာတာဆိုလည်းနာတာကဘလို့နာတယ်တူလာကြောတာကြည့်ပေးပါညောင်းလည်းတူလာရောပါကြည့်ပေးပါပုံရလေတူလာရောအကြည့်အတူရောအပြောင်းလဲကိုတွဲပြီးတော့မြင်အောင်ကြည့်ပေးပါဝိညာဉ်ဘောလို့စိတ်ကမြည်ဆုံးနေအလံကိုချုပ်ကြည့်ပြီးပါအကွာကွာလေးချုပ်ကြည့်ပြီးပါဝိညာဉ်ကိုမကြောက်ပါအရေးကုန်ပြီးတော့စွန့်စားပြီးတော့လည်းဒီမကပ်ပါဒီကြည့်ပါလေဝိညာဉ်ကိုကြောက်ရွံ့စိတ်နဲ့မရှိပါဘူးတင်းကပ်ပြီးတော့ရင်ဆိုင်ပြီးတော့လည်းမရှိပါဘူးသူ့ကိုတုံ့တက်တဲ့စိတ်နဲ့ရှိပြီးပါသူပါလေဘလူပြလေဘလူသဘောရှိလေလူလားယောလားပြောင်းလဲရှိတာအလိုလေးလာစူဇန်ရဲ့စိတ်နဲ့ရှိပ
ဝေဒနာကိုရှိတဲ့အခါမှာချိန်ယူပါပဲစိတ်ရှည်ရပါလောလုံးဝမရဘူးဝေဒနာကိုသဘောပေါက်ဖို့ကိုဥစားပြီးပျောက်ခြင်းမပျောက်ခြင်းကိုလုံးဝဥစားပါစိတ်ရှည်ရှည်နဲ့သူဘလို့သဘောရှိလဲဘလို့ပြနေတဲ့ကိုတစ်ချိန်လုံးလေ့လာပြပါစိတ်ရှည်ရှည်နဲ့စိတ်အေးအေးထားလေ့လာပါကိုယ်စံတာမပါဘဲနဲ့သူပြတာဘလို့သဘောလဲဆိုတော့လေ့လာနိုင်တယ်ဝိညာဉ်မှာညာကြီးဖြစ်လိမ့်မယ်ကိုယ်စံတာကိုယ်သဘောနဲ့ဖြစ်ချင်တာဒီတိုင်းကြည့်နေရင်ညာမဖြစ်တဲ့ပြင်စိတ်ပင်မှာဝေဒနာချိန်ဟာမိမိစိတ်ကိုလေ့ကျင့်ဖို့အကောင်းဆုံးချိန်ဖြစ်ပါတယ်။တုံ့လုပ်တဲ့စိတ်မတည်ငြိမ်တဲ့စိတ်နဲ့ဝေဒနာကိုရှုလို့မရဘူး။တည်ငြိမ်တဲ့စိတ်ကြီးချမ်းတဲ့စိတ်နဲ့သူ့ကိုလေ့လာတာဘလို့သဘောရှိလဲလို့လေ့လာတာပထမဆုံးတွေ့တဲ့သဘောကပါလေနာရာညောင်းနာကြိုက်တာထုံတာဘာပဲပေါ်ပေါ်ပြောင်းလဲနေနာရာလည်းတသမတ်တည်းမဟုတ်ဘူးညောင်းနာလည်းတသမတ်တည်းမဟုတ်ဘူးကြိုက်တာလည်းတသမတ်တည်းမဟုတ်ဘူးဒါပထမဆုံးတွေ့မှာချက်ပါနော်အဲ့ဒါကိုပဲဆက်ပြီးတော့တတိထားမယ်ဆက်လိတာမယ်တတိထားမယ်ဆက်လိတာလိလာတဲ့ခါမှာလည်းအတွေးလုံးဝမထည့်ဘူးနော်လေ့ကြည့်တယ်နော်အဲ့ဒါနာတာကိုကြည့်တယ်အတွေးမပါပဲကြည့်တယ်ဘလို့သဘောလဲလို့သဘောပေါက်တယ်အတွေးမပါပဲပြောင်းလဲတဲ့သဘောပေါက်ပြန်တဲ့သဘောကိုသဘောပေါက်ဖို့ပထမအဆင့်နောက်တစ်ဆင့်ကဒီတဲ့ဒီစိတ်တည်နေလိုက်နည်းဝေဒနာကိုဖြစ်စေတဲ့ဘူသောတူသောတင်းသောမာသောကြံသောသဘောတွေကိုတွေ့လာပါအဲ့ဒီသဘောတွေကလည်းပြောင်းလဲဖောက်ပြန်နေတာကိုတပါတည်းတွေ့လိမ့်မယ်။ဒါဆိုရင်ဝေဒနာမှာဒုတိယအဆင့်ညာဖြစ်ပြီ။ပထမနာတယ်ဆိုတာကိုပဲသဘောပေါက်ပြီလေ။အခုဆိုရင်ပူတာတူတာတင်းတာကျန်းတာကိုသဘောပေါက်တဲ့အဆင့်ဖြစ်သွားတယ်။နောက်တစ်ဆင့်ထပ်ခဲ့ပါမယ်။တူတာပဲပြပြတူတာပဲပြပြကျမ်းတာပဲပြတွေ့နေရင်စိတ်ကိုစူးစီးပါစိတ်ကိုအာယုံမှာစူးစီးပါဉာဏ်ခွင့်ကိုကျင်းအောင်စူးစီးပါစူးစီးပြီးတာနဲ့ပါသဘောလေးကိုစူးစမ်းပါဘယ်ရင်တုန်းကအပြန့်လိုက်ကြီးကိုစူးစမ်းတာအခုကစူးစူးစီးစီးနဲ့စူးစမ်းတာစူးစီးတဲ့ဆိုတာတမာရီကောင်းလို့တာအပြန်တော့ရှိတဲ့သမားကြီးနဲ့စူးစူးစီစီတနေရာလေးကိုစူးစီးပြီးရရှိတဲ့သမားကြီးကပူအားကောင်းပါတယ်သမားကြီးအားကောင်းပြီးညာလည်းကောင်းတယ်စိုးစိုးကလည်းပြောင်းလဲတာတွေ့တာပဲအခုလည်းပြောင်းလဲတာတွေ့တာပဲတို့တော့တွေ့ပုံတွေ့ပြီးအတူတော့စိုးစိုးတော့ပြန်လိုက်ကြပေါ်ပြီးမှပြောင်းလဲတာတွေ့စိတ်ကိုစူးစီးပြီးတော့တနေရာထဲမှာစုပြီးတော့ကြည်နိုင်ရင်ပေါ်ပေါ်ချင်းပြောင်းနေတာတွေ့လိမ့်မယ်။နော်။အဲ့တော့ပေါ်ပေါ်ချင်းပြောင်းနေတာတွေ့မှညာအမှန်ဖြစ်ပါလေ။နောက်ကလိုက်ကြည့်တာကညာအမှန်မှုတွေ့ပါ။အဲ့ဒါကတွေ့တော်သည့်စင်ကျင်ပြီပဲဖြစ်ပါလေ။မှတ်ချက်ပြီးသည့်ပဲဖြစ်ပါလေ။နော်။အဲ့ဒါကြောင့်ဘုဝေဒနာတွေ့ရင်ချက်၃ချက်ဂရုစိုက်ဒါရှိရမယ့်စိတ်ဓာတ်ကတော့တစ်ခုလည်းပါပဲစိတ်အေးထားပါသဘောလည်းလို့ကြည့်စိတ်အေးထားသူ့တိုင်းထားပါသဘောလည်းလို့ကြည့်စိတ်အေးထားသူ့တိုင်းထားပါသဘောလည်းလို့ကြည့်နော်အဲ့တော့စားစားတွေမှာနာတာကျင်တာကြိုက်တာခဲတာညောင်းတာ
အရာကလည်းစေအီးထားဘလို့သဘောရှိလဲလို့ကြည့်ရင်နာတာဒီပြောင်းနေတယ်ကြိုက်တာလည်းမတည်နေဘူးညောင်းတာလည်းအတူရောဖြစ်ဒါပထမဆုံးတွေ့ပါနော်စကြည့်မယ်ဘူးသဘောတူသဘောတင်းသဘောမာသဘောချမ်းသဘောတွေ့မယ်အဲ့ဒီမှာလည်းပြောင်းလဲတယ်ဖောက်ပြန်တယ်မတည်နေဘူးတွေ့မယ်ဒါဆိုရင်ဒုတိယအဆင့်ဒီကကြာတော့ပါလို့လေကြည်နေတဲ့မြင်ခွင်ကြည်နေတဲ့အေဇီယာကိုစူးစီးစူးစူးစီးစီးလေးနဲ့အာယုံစိုက်ပြီးတော့ကြည်မယ်အဲ့ဒီချိန်ကြရင်လေစူးစီးမယ်ထူတိုင်းထားမယ်ဘာသဘောလဲကြည်မယ်ဒီကကြာတော့နည်းနည်းလေးပညာပါလာစူးစီးတာတမာရီထူတိုင်းထားတာကယောနိတော်မနက်ပြတာပါသဘောလေးလို့ကြည်တာကပညာအလုပ်ကြည့်နိုင်ရင်အခုပေါ်အခုဘူးအခုပြောက်အခုပြဲတွေ့လိမ့်မယ်အာရမပညာစေဖြစ်ပါတယ်ဝိညာဉ်မှာတုံးခြင်းเนาะဒီချာလေးကြိုးစားပါအစဉ်တိုင်းအစဉ်တိုင်းမှာစိတ်ဤဤတာသူတိုင်းတာပါသဘောလေးလို့စူးစမ်း
ဒနာမှာခက်ခဲဖြစ်လာရင်စိတ်လျှော့ပါချုပ်ကြည့်ပါဝိညာဉ်ကိုခဏလေးခက်ပါပေါ်ထည့်ပြီးတော့ချုပ်ကြည့်ပါစိတ်ဒီနည်းနည်းပြန်ဖြေလျှော့ပါလေဝိညာဉ်ရှိလို့ကောင်းတော့ပညာသာအပါဆုံးပါပဲပြောရအောင်နော်ဒါတပုံသဏ္ဍာန်နဲ့တသမတ်တဲ့ရှိလို့ရကိုယ်စိတ်အနေထားနဲ့ထိကြီးရတယ်သူ့ဘယ်သဘောပေါက်ကြည့်ရအဲ့တော့ဝိညာဉ်ကကြွန့်ချင်ဖို့လိုတယ်ဘာကြောင့်လဲဆိုတော့ဝိညာဉ်ကိုချိန်ပြီးစိတ်အနောက်ရှက်ပြီးဒီနောက်ပြချက်ပြတဲ့ဝိညာဉ်ကိုစိတ်တည်တည်နေနဲ့သူပါတော်လေးလို့စူးစမ်းတာပညာပါပါစတူဒီယိုလုံးလုံးမရဘူးကြောက်စွန်းကြောက်စွန်းနဲ့လုံးလုံးမရဘူးကိုယ်စိတ်လေးညောင်လို့လိုက်သူတစ်ချက်ပြန်လေးလာလိုက်ကိုယ်စိတ်ကမတည်ငြိမ်စိတ်ကိုအင်းပြန်ညောင်လို့လိုက်ပြန်ကြည့်လိုက်အဲ့လိုလုပ်ပါလေနော်ကိုယ်စိတ်ကတသမတ်တည်းရှိတာမဟုတ်ဘူး။နောက်လေ့ကျင့်ရတာတသမတ်တည်းဖြစ်တော့ပါလား။အစပိုင်းတော့တသမတ်တည်းဖြစ်။အဲ။အနေတူလည်းဆိုနည်းနည်းလေးအပြံမွေးလိုက်ပြန်ကြည့်လိုက်။ရှေ့တလန်းသူ့လိုက်နောက်တလန်းဆုပ်လိုက်အဲ့လိုကျင့်တာပဲ။နော်အဲ့လိုကျင့်တာ။နောက်တော့မှငြိမ်ပါတော့။ဘယ်လိုပဲလာလာငြိမ်ပါတော့မှအေးစစ်စစ်ပိုင်ပိုင်နဲ့ရှုတာဖြစ်တယ်။စေငြိမ်ဖို့ပထမအဆင့်ဘာသဘောလဲလို့ကြည့်ဖို့ဒုတိယအဆင့်ဘာသဘောလဲလို့ကြည့်ဖို့ကကြားတဲ့အနေနဲ့နားတာတွင်ပြောင်းလဲနေတယ်ဒီငြိမ်ဘူးညောင်းတာတွင်လည်းသတ္တမတ်တယ်မဟုတ်ဘူးပူတာတွင်လည်းသတ္တမတ်တယ်မဟုတ်ဘူးဒါကအကျမ်းတဲ့အဆင့်နောက်ဆရာတော့ပူတော့တူတော့ကျင်းတော်ရုပ်တဘောကိုပူဇော်ပြီးရရှိတဲ့အဆင့်အဲ့ဒီမှာလည်းသတ္တမအပြညီနဲ့တွေ့မယ်ဧရိယာချင်းချင်းတွေ့မယ်ဘယ်လိုပဲတွေ့တွေ့တွေ့တဲ့အခါပြောင်းလဲပြောင်းပြန်တယ်မမြင်ဘူးဆိုတဲ့အသည့်ကိုပါအောင်ကြည့်ပြပါသုံးသရံဘုံရဲ့ကြီးကိုထိုင်ကြည့်တဲ့ပူဇော်နဲ့ကြည့်ရင်ခရင်းမရောက်ပါဘူးညာလည်းဖြစ်ပါတိရဲ့ပေါ်ပြနေတယ်အတိနဲ့ညာနဲ့တွဲပြရတွဲမြရစီစိတ်ကိုပြန်လျှော့ပြန်ဆော့ပြန်ချင်းကအဆူဆုံးပြီးသွားတယ်သမတ်ရလိုက်လို့မရနော်တွန်းကျင်တော့မှဒါသမတ်ရရအစပိုင်းမှာသမတ်ရမရကြည်လိုက်ပြန်ဆုပ်လိုက်ကြည်လိုက်ပြန်ဆုပ်လိုက်အဲ့လိုအဲဝိညာဉ်လည်းမပြင်းတန်တော့ဘူးအငြိသဘောရောက်သွားပြီစိတ်ကလည်းအငြိသဘောရောက်သွားပြီဆိုရင်တော့ဝိညာဉ်မှာရှိတဲ့ပူတော့တူတော့တင်းတော့ကိုစုစည်းပြီးတော့ပေါ်ပေါ်ခြင်းတည်တည်တည်တူတိုင်းထားပါလဲလို့ကြည့်စသည်ဖြင့်နော်ကိုယ့်ရဲ့ကျွမ်းကျင်မှုကိုပေါင်းဆက်ပြီးကြည့်ပါလားအငြိရတာထောက်ပြန်တာအဆုံးမြတ်တို့တည်တည်တည်ကြမ္မဝိညာကတိုးဆုံးနေတဲ့ကိုယ်စိတ်ကိုထိန်ရတယ်။တဆုထုတ်လိုက်လို့မရဘူး။ကြောက်ဆုံးကြောက်ဆုံးနဲ့လည်းကြည်လို့မရဘူး။သဘောပေါက်နေပြီမှမှကြည့်ခက်ခက်ပြင်ပြန်ဆုပ်။နော်။လည်းပြန်ခွာ။စိတ်ရင်ပြန်ချင်းကသဘောပေါက်သလားကြည့်။သဘောပေါက်မှုနဲ့ပဲဆုံးဖြတ်တယ်။စိတ်အေးတာကိုတမာရီလို့ခေါ်တယ်။သဘောပေါက်တာပညာလို့ခေါ်တယ်။အဲ့နှစ်ချက်မရလို့ပါတော့ကနဘာလုံးလို့
စိတ်ဆင်းရဲကိုယ်ဆင်းရဲအကုတ္တနော်စိတ်ပြင်းရဲနဲ့တမာရီရတယ်တမာရီရအကုတ္တဖြစ်တယ်ညာဆိုညာမှာပေါင်းစပ်နိုင်ညာကုတ္တဖြစ်တယ်အဲဝိပဿနာကုတ္တဖြစ်တယ်တမာရီရရင်ကုတ္တဖြစ်နေပြီဝိပဿနာညာမှာပေါင်းစပ်ရင်တို့ပြီးတော့အစဉ်မြင်နေကုတ္တဖြစ်တယ်အဲ့တော့တမာရီမြရင်ပြန်နဲ့ပြန်ခွာပြန်ဆောင်ကြည့်တမာရီရင်ဘာသာပေါ်လေလို့ကြည့်အလုံးလေးတူလိုက်စုံလိုက်ချင်ကလိုက်ပြန်ခွာလိုက်အလုံးကြည့်ရပါမယ်ဒီနာကပညာအပါဆုံးပါပဲနော
မမိတ်ဆွေများဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါဘုရားရှင်မရှင်တနာဤပြေပါပြီမိမိတို့ရှုမှတ်နေတဲ့တရားလေးများကိုဖြင်းရင်သက်သာစွာအမတ်တတိကိုစီဖြင့်ဖြင်းရင်သက်သာစွာသုံးသပ်ပြီးဖြုတ်ပြီးတော်မူကြပါကျွန်တော်တို့ Sunday Zone ဓမ္မယုံပေါ်မှာတရားထိုင်နေကြတာတွေ့ရတာဖြစ်ရင်အင်မတန်မှကိုကြည်နူးဝမ်းသာစရာကောင်းပါတယ်အင်မတန်မှရင့်ကျက်တည်ငြိမ်စွာဖြင့်တရားရှုမှတ်နေကြတာတွေ့ရတဲ့အတွက်လည်းဓမ္မပီတိဓမ္မယတ္တဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်